မကွေးတိုင်းမြိုင်မြို့ကစီမံကိန်းရုံးနဲ့တရားရုံးတွေမှာတက်ဆွဲထားတဲ့စစ်သားရဲနဲ့ပြည်သူတို့တွေကိုကာကွယ်ရေးအဖွဲ့တွေကတပြိုင်တည်းထဲဝင်ရောက်တိုက်ခိုက်ခဲ့ကြတယ်လို့သိရပါဗတ်လ၂ရက်မနေ့၈ :15 မိနစ်လောက်မှာကာကွယ်ရေးအဖွဲ့တွေခွဲပြီးစီမံကိန်းရုံးနဲ့တရားရုံးကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ရမှာစီမံကိန်းရုံးထိတွေ့တိုက်ပွဲမှာဒူရဲဦးတယောက်နဲ့ရဲတယောက်တေဆုံးပြီးဖြူစောထီးနဲ့စစ်သား၅ဦးဒဏ်ရာရတယ်လို့သိရပါတယ်။၅လောက်ဒဏ်ရာရတာတော့သူနိုင်စေးဦးမှာကုနေလို့လေဒီဒူရဲဦးတယောက်နဲ့ရဲဘော်တယောက်ကမနေ့တော်ကတောင်းရင်မနေ့မှာမြန်ရောက်ဖက်အထော်တော်ကမြင့်ကြတယ်အမိတ်ကြလာပါကြီး။စစ်ကောင်စီတပ်သားတွေဟာစီမံကိန်းရုံးမှာအင်အား20ခန်းနဲ့တရားရုံးမှာအင်အား9ဦးခန့်ရှိပြီးဒူရဲဦးနဲ့ရဲဦးတော့မနေ့တော်ကမနေ့ရန်ရောက်ဖက်အထွက်မှာမြေမြုပ်အမိတ်ပြန်လာရေလုတ်သွားတယ်လို့သိရပါတယ်။တိုက်ခိုက်မှုမှာမြိုင်မြို့ရဲ့မြို့ဆောင်ဂိတ်လို့ခေါ်တဲ့မြို့နယ်စီမံကိန်းရုံးအဓိကထားတိုက်ခိုက်ခဲ့တာဖြစ်ပြီးမြို့မရဲစခန်းဘက်ကစစ်ကူလာရောက်ခဲ့တဲ့အတွက်စီးနင်းသိမ်းပိုက်နိုင်တာမျိုးမရှိဘဲပြန်လည်ဆုတ်ခွာခဲ့တယ်လို့ People's Democratic Army ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။တို့ရဲ့တပ်ကူပေါ်တော့မြို့တွေကလာတဲ့တပ်ကူကျွန်တော်တို့ဒီပြမမြို့မရဲစခန်းမှာတပ်ဆွဲထားတဲ့စစ်ခွေးတွေကနေပြီးတော့ခြေလျင်အင်အားနဲ့စကူလာပြီးရဲ့အချိန်မှာကျွန်တော်တို့ထက်တော့ရေဖွဲရလည်းမဖြတ်တော့နိုင်တချို့ဟိုစီးနင်းတိုက်ခိုက်ခံပြီးလက်နဲ့ခရမ်းတချို့ပြဿနာတက်ပြီးတော့ကျွန်တော်တို့ဝင်ရောက်စီးနင်းနိုင်မှုအခက်အခဲဖြစ်တဲ့အချိန်မှာကျွန်တော်တို့မသိမ်းနိုင်နိုင်တာပေါ့နော်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ပိုင်းမြိုင်တောင်မတ်နှမိုင်လောက်ဝေးတဲ့ခါလ251ခါလ256နဲ့ခါလ258ကစစ်သားတွေဟာမြိုင်ဘက်ကိုပြန်ကပ်လာနေတယ်လို့သိရပါတယ်ဒီတိုက်ခိုက်မှုမှာတော့ပြည်သူ့ကာကွယ်တပ်ဖွဲ့မြိုင်မြို့နယ်ပကဖာမြိုင်နယ်အခြေစိုက်ပခုတ်ကူတရင်2 6 9 14 15 19 PSGF ပခုတ်ကူမျိုးပြပျောက်ကြားတပ်ဖွဲ့ ABSD ရဲ့ကျောင်းသားတပ်မတော် People's Democratic Army PRF တအာဗန်ရည်သူတပ်ဖွဲ့မြင်းညံခရိုင်ဒရုန်းတပ်ဖွဲ့နဲ့ King Cobra ပခုတ်ကူတို့ကပူးပေါင်းခဲ့ကြတယ်လို့သိရပါဗျာ